Hello, Aloma Mingala, Chanoyo Mubabia. Dine Vidio Liaro, Tanaro Lime Oma, Yan Name Gini, Chow Rong Mobia de la Surao, Tosama Vipare, Savime Chano T Vidio Maro, Chanong Ninga Grea, Chow Rong Yoda in Sabiate, Chow Rong Mobia de la Semao, Piabi Doma Vipare, Kuna Vine Lime Oma Name Gini, Chow Rong Mobia de la Ga, Tanaro Pomialos, no more fine loads of Arabono, Pomsani Piana get it, Mobia de la. ကျွန်တော်ရောက်နေရတော့ကြောက်ရောင်းမြို့နယ်မှာရှိတယ်ကျွန်တော်အဖေအမေရဲ့မွေးရက်ဇာတိရွာဖြစ်တယ်အတာကြီးရွာလေးကိုရောက်ရှိနေတာပဲဖြစ်ပါတယ်ဒီမြင်းနေရတဲ့တဲလေးအရဆိုတော့မုံပြတ်သက်ဆိုင်တဲလေးပဲဖြစ်ပါတယ်ကျွန်တော်ခုနပြည်တော်မှာမိတ်ဆက်ခဲ့တယ်လို့ကျွန်တော်ငငယ်ကလေးကကျွန်တော်ရွာရောက်တိုင်းကြောက်ရောင်းမြို့ရောက်တိုင်းကြောက်ရောင်းမုံပြတ်သက်ဆဲမန်ကိုကျွန်တော်စားခဲ့ရပါတယ
ါတယ်ဒါပေမဲ့ကျွန်တော်ဒီဗီဒီယိုထဲမှာတော့အခုလိုင်းပေါ်မှာနာမည်ကြီးနေတဲ့ပုံစံမျိုးကိုလည်းလောက်ခိုင်းထားပါသေးတယ်အမှန်တိုင်းပြောရင်အဲဒီပုံစံမျိုးကိုကျွန်တော်ငငယ်ရမကြိုက်ခဲ့ဘူးဗျကျွန်တော်ကရိုးရိုးလေးကိုပဲကြိုက်တာပေါ့နော်ဘလို့ပုံစံတော့ကျွန်တော်အခုမပြောချင်သေးတဲ့အတွက်ထဲမပြောသေးဘူးမောင်လေးလှုပ်ပြီးတဲ့အချိန်ကျရင်တော့ကြည့်ကြဗျအဲ့တော့ကျွန်တော်ကအခုလိုင်းပေါ်မှာနာမည်ကြီးတဲ့ပုံစံစားမှဖြစ်တဲ့အတွက်ဒီမှာငုံဥဝဲမရဘူးနော်ငုံဥဝဲမရတော့ကြက်ဥဝဲထားတယ်နောက်ပြီးတော့စကားပေါက်အလူကျော်ဝဲထားလိုက်တယ်ဗျအရင်ဆုံးငုံပြသလက်အနစ်ကိုထည့်လိုက်တယ်ပြီးတော့ကျတော့ကြက်ဥကိုထည့်လိုက်တယ်စကားပေါက်အာလူကျော်လေးထည့်လိုက်တယ်ပေါ့နော်အခုနောက်ဆုံးထည့်တဲ့ဟာလေးကကြတော့ကျွန်တော်မြေပဲကြက်ဥစားဘူးတယ်မလားအဲ့မြေပဲကြက်ဥရဲ့ကျွေးကြတဲ့ဘေးအကာရဲ့အခြေတွေပေါ့အဲ့ဒါလေးတွေကိုကြတော့ကျွန်တော်ဒီရိုးရိုးအဖြူပြောင်ထဲမှာထည့်ကြတာပေါ့ဒါနောက်တစ်ချက်ထပ်လောက်တာပေါ့ဒါဥကင်းကနှစ်ဦးစက်တိုက်အပြိုင်လောက်ထားပေါ့တကယ်စားသူများရင်မနိုင်ဘူးပြကျွန်တော်တို့ပဲအခုတစ်ချက်ပြီးတစ်ချက်ရတာနဲ့ဒါကြောင့်စားကြတယ်ပေါ့နော်တို့စက်တိုက်လောက်ပြရတယ်အလင်မမီဘူးပြจะมาเยอะเลยเอาป่ะโอเคตะแช่တော့ยาပြီဗျဒါတော့အခုနာမည်ကြီးနေတဲ့ကြောက်ရောင်းမွန်ပြသက်လက်ပုံစံပေါ့เนาะ line ပေါ်မှာနာမည်ကြီးနေတဲ့ဟာတွေကတော့စူဘုတ်ရွက်တွေလည်းပါတယ်ငုံဥတွေလည်းပါတယ်ပေါ့เนาะအခုဒီမှာကတော့စူဘုတ်ရွက်တွေငုံဥတွေလွယ်လွယ်မရတော့ကြက်ဥနဲ့စကားပေါက်ကြော်လေးနဲ့ပဲထည့်လိုက်တာချင်းယူလဲစိတ်ကြိုက်ချပေးထားတယ်ချင်းမှာဆိုရင်လဲမုံလာတွေအနစ်တွေနန်းချင်းနေပေါ့အဲကျွန်တော်တို့ကလက်ရှိရထားတဲ့မုံသုံးချက်ကိုအရင်စားကြတယ်ပေါ့နော်မုံအရင်စားဖို့အတွက်ကျွန်တော်တို့ဒီမှာကျတော့ကက်ကြီးနဲ့ညက်လိုက်တာကက်ကြီးနဲ့ညက်ပြီးတော့အခုချင်းစီလေးတွေကိုကြာမှာချင်းနဲ့စားကြတာပေါ့အဒီရတော့ဟိုမှာကျွန်တော်တို့ထပ်မာထားတဲ့အတွက်မုံတွေထပ်ဆက်နေပါပေါ့နော်အဲ့ခုနထည့်လိုက်တဲ့ရေကလည်းရေချဲအီးလို့ပြောတယ်ဗျရိုးရိုးရေနဲ့ဆိုလို့ရှိရင်မုံမုံတွေကခဲသွားမှဖြစ်တဲ့အတွက်ရေချဲအီးနဲ့ဖြော်ရတယ်ပေါ့နော်
ကျွန်တော်စားစားကြမယ်ဗျအဲ့ထမတော့လိုင်းပေါ်မှာနာမည်ကြီးတယ်လို့လေးကြောက်ရောင်းမုံပြတဲ့လက်ကျဲဦးစကားပေါ့ကြော်လေးနဲ့စားမယ်ပေါ့နော်ရှိတော့ဘူးဦးရင်မူလိုက်စတိုင်ဘလော့မှာမြင်းချံမျိုးကအလားပါတယ်ခကြီးတော်မှတ်တန်းနေဒီလက်ဒလိထုံးစံအလေးကျင့်နေနဲ့ရေရှင်ဗီဒီယိုတွေကိုတပတ်နှစ်ပုတ်တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ချန်နယ်လေးကိုစပ်ခရိုက်လုပ်ထားပေးပြီးဒီတင်တာနဲ့
ก็ได้ก่อนอ่าครับได้อัศจรรย์ไปแล้วครับว่าบางชิงยินตอดแล้วครับก็เลยนั่นแหละอืมได้ก็มาล่ะทําไมชื่อโหดจะจอนว่านานๆผมจะได้จะนานเราไม่เอาครับไอ้ชื่อตาเนี่ยจะซะเอาลงอ่ะ ว่าจะดิเว้ยเดี๋ยวดูเว้ยเอ้ยควยไปแล้วเนาะกูก็ได้เลยอ่ะบ่ยังไงแล้วอีเลยอืมมันก็ว่ามามามาละเนี่ยมันนี่อ่ะมันลงซ้ายอ่ะดิอืมอย่างก็มาเนี่ยหนูว่าแค่ไปแล้วมันไม่ให้มันเนี่ยแล้วก็เลยจะไปปาดทัดแท้ๆไหนน่ะเอาอย่างนี้มาอย่างก็แกรู้โหดิจะอยู่จ้ะนี่ไม่คิดแหละหนีไปลงนี่ทีโลမျိုး ¿Cómo iría yo? Iría yo, mi mamá. Ay, mira. Mira. ¿Cómo iría yo? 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 ဒီမဲ့ဆိုရင်တော့ကျွန်တော်ပြောတဲ့ เราดีมาจ้ะတော့มงลาบาแท้ตองน่ะวะเนาะตรัวมงลาเลยเสียไปปี้ถ่าเลยไอ้เจ้าตรงมงลานั้นจิเนี่ยเราซ่าจ้ะเลยอ่ะดีอผิวอ่ะปูก้องเลยดีอผิวเปียงมาฉิ่งนี้เนี่ยโตซ่ายีนุ้ยนี้เนี่ยซ่าใหม่เราตลอดใจเลยอ่ะเราดีบงซันเว้ยตลอดใจอ่ะโอเคอ่ะส่วนเนาะเราตะไงจนเราดิ จาวร้องมงปยาตะละซิซิโกเมียนมู้ดาบีโลเทมมาเดตะเกเรนเนาะจนงงเงเกเรยาจาวร้องโหยောက်ไดจนยอหูยောက်ไดจนรุเมียนเจียนมิวเนมะตูเวเนมงปยาตะละอผิวเปียงลีโอฉิ่งเนตู่ซาเดจาวร้องมงปยาตะละโกยันไจ้เคดาบาอะคูฉิ่งจามาจาวร้องมงปยาตะละกาแจ้อูรีงงูรีซูบุ๊กยั่วดิสกาบ้าอาลูจาวจอรีเนผิดลาเกดาบาดาบิเมจนเราก็ตะโกมูลาแล่ยานโกมูลาปงซัน အခုလိုကြောက်ရောင်းမှုများတဲ့လေးကိုပဲပို့ကြိုက်ပါလေဗျအဲ့တော့ကျွန်တော်တကယ်ချင်းလေးကိုလည်းစမ်းစာကြည့်ဖို့အတွက်ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျနောက်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်ဘိုင်Seen a lot of change, been through a lot of pain. Some things are not the same as they were a year ago, but all will be okay.